အကြံပေးချင်တာကတော့လောလောဆယ်မဝင်နဲ့အောင်ထုံးစံတိုင်းပဲဈေးကြမှာပေါ့နော်ဈေးကြတဲ့ချိန်ဆောင်ပေါ့ဒါပေမဲ့ပြဿနာဒီလိုငွေဈေးတက်နေတဲ့အချိန်နဲ့မှာကြတော့လေစောင့်နေတော့ဈေးကတော့ကျသွားပါရဲ့ဒါပေမဲ့ငွေဈေးကကျသွားတဲ့အတွက်အကောင်ဈေးကပြန်တက်လာမပြောတတ်ဘူး xiaomi ကတော့လုံးချပလိုက်ပြန်ပြီလို့ပဲပြောရမှာပေါ့နော်တနေ့ကတော့က Redmi K60 Ultra ဆွဲကောင်မိတ်ဆက်သွားတယ် specs တွေကကျွတ်စင်ကြီးကျန်းတယ် K series ဆိုရဲ့ထုံးစံတိုင်းပဲပေါ့နော်အဲ့ဒါဟိုမှာ launch လုပ်သွားတဲ့ဈေးကမတရားကိုတက်တာတယ်ရှင်ပြရရင်ဗျာမနစ်ကတော့က K50 Ultra ရဲ့ launch price ထက်ယွမ်400 2သိန်းဝန်းကျင်လောက်ကိုပိုတက်တာတယ်12 plus 256GB version ကယွမ်2599 2600ဆိုတော့73သိန်းကျော်လောက်ပဲရှိတယ်သူညီလို့ပြောရမယ် K60 Pro ပေါ့နော်အဲ့ကောင်ရဲ့ launch price 3299 ယွမ်အဲ့ထက်လည်းအများကြီးပိုတက်တာနေပြန်တယ်အဲ့ဒါကို Ultra ဆိုပြီးတော့ဘလို့တွေတောင်ဘလို့ flagship specification တွေထည့်ထားလဲအဲ့ဒါကိုတူတူကြည့်လိုက်အောင် Okay TBH Labs နဲ့ကြိုဆိုပါတယ်တနေ့ကတော့က launch မှာ Redmi K60 Ultra နဲ့အတူတူ Mi Bud 6 Max ရယ် Mi Mix Fold 3 ရယ်အဲ့ဒီ၃ကောင်မိတ်ဆက်သွားတယ်ပေါ့နော်Mix Fold 3လို့မျိုး foldable စီကြတော့ဈေးကြီးတဲ့အပြင်ကိုရီကင်ကြီးမှာပဲအကောင့်ဆိုးပြောပြလို့ကောင်းပါဆိုတော့လောလောဆယ်တော့ကိုရီနဲ့လက်လန်းပို့မှီလောက်မဲ့ K60 Ultra နဲ့ Mi Bud 6 Max အကြောင်းပဲအရင်ပြောမယ်အရင် Ultra မပါသေးတဲ့ K60 Pro တုန်းကလည်းတန်တော့တန်တယ်ဆိုပေမဲ့ K series ဖုန်းတွေအနေနဲ့မှာမြန်မာနိုင်ငံမှာထင်သလောက်မပေါက်သွားဘူးလို့ပြောရမှာပေါ့နော်ခုဝယ်မယ်ဆိုရင်တော့မှဆိုင်နေမှာတိတ်မတွေ့ရတော့ဘူး K60E ကိုပဲ10သိန်းကျော်ဆိုတော့နည်းနည်းဈေးကြီးနေတာလေးတော့ပါတယ်ပေါ့နော်ဒါပေမဲ့ K60 Ultra ကတော့လူကြိုက်များပြီးတော့ပေါက်မယ်လို့ကျွန်တော်ကတော့ခံစားရတယ်ကင်မရာတို့ဘာလို့ကတော့မသုံးရသေးပဲနဲ့တော့ပြောဖို့စောသေးတယ်ဒါပေမဲ့တခြားသောဒီ SoC တို့ display တို့120W fast charging တို့ပါလာမျိုးကကြတော့73သိန်းကျော်လောက်နဲ့သူ့ထက်ကောင်းတဲ့ကောင်ရှိမယ်လို့မထင်ဘူးပြီးတော့အရင် Redmi series တွေမှာတစ်ခါမှမပါခဲ့ဘူးတဲ့ IP68 rating ပါလာတယ်ဆိုတော့ရေဆိုခံသွားတယ်ပေါ့နော်အဲ့ဒါလေးကတော့မိုက်တယ် flagship feature ထဲမှာမပါလာဆိုလို့ရှိရင် wireless charging လောက်ပဲကျန်တော့မယ်တကယ်ကဒီ IP rating certified ဆိုပြီးတော့နာမည်တက်ဖို့အတွက်ကတလုံးကိုဒေါ်လာ30ကျော်လောက်ကျတယ်လို့သတင်းထွက်ထားတာမျိုးရှိတယ်ဆိုတော့နောက်ပိုင်းတချို့ဖုန်းတွေမှာရေဆိုခံတဲ့လောက်ခံမိမဲ့ IP rating တော့မပါဘူးပေါ့နော်အဲ့ဒါမျိုးလေးရှိတယ် xiaomi ကဒီ K60 Ultra ကိုဈေးသက်သာအောင်ရောင်းထားပြီးတဲ့အပြင်အခုလိုမျိုး IP rating ကိုပါ official ရအောင်လို့သူတို့နာမည်တက်ပေးထားတယ်အဲ့ဒါမျိုးလေးကကြီးကျူးစရာပဲပေါ့နော်သူ့မှာတုံးထားတဲ့ Dimensity 9200 Plus ဆိုတဲ့ကောင်က on paper ပေါ့နော် benchmark performance အရာက Snapdragon 8 Gen 2 နဲ့ကိုသွားညီတယ်တုံးထားတဲ့ core တွေနဲ့ composition တွေကအကုန်လုံးအတူတူနီးပါပဲတာမန်နဲ့ efficiency ဒါ Snapdragon 8 Gen 2လောက်ကောင်းမယ်ဆိုရင်ဒီ SoC ကလုံးဝပိုးမိုက်တဲ့ SoC ဖြစ်မှာပြီးတော့ဒီဖုန်းမှာက LPDDR5X memory တုံးထားတာနဲ့ UFS 4.0 storage တုံးထားတာတွေကလည်းတခြား flagship ဖုန်းတွေမှာလိုမျိုးပဲအဲ့ဒါကိုမှ base model က 12GB RAM နဲ့လာမှာအများဆုံး 24GB အထိရှိတယ်ပေါ့နော်ဖုန်းမှာ 24GB RAM နဲ့ပါလို့ကြမလဲတော့မသိဘူးပေါ့ဗျာဒါပေမဲ့ရှိတယ်ပေါ့ storage မှာလည်းအများဆုံးသူက 1TB အထိရွေးလို့ရတယ်ဆိုတော့သူ့ဈေးမှာသူ့လောက် performance ကောင်းတဲ့ဖုန်းလောလောဆယ်မရှိဘူးဥပမာအဖြစ် A54 ဆိုလို့ရှိရင် Exynos 1380နဲ့တိုင်လဲနေတာ display ကကျတော့သူက 1.5K resolution 144Hz AMOLED typical brightness ကို1200 nits နဲ့ peak brightness ကို2600 nits အထိရတယ်အဲ့ဒါလည်းအထင်ကြီးစီရပဲ K60 Pro တုန်းက peak brightness က1400 nits အထိပဲရတာဒါပေမဲ့သူက flagship panel တွေလိုမျိုး 12144Hz အထိ variable refresh rate ရတဲ့ LTPO တော့မဟုတ်ဘူးဒါမျိုးကကျတော့ flagship တွေနဲ့ရှင်လို့မရဘူးပေါ့နော်ဈေးကွာနေတာအကြောင်းလေးတော့ရှိတယ်ဒါပေမဲ့ xiaomi ကပြောတဲ့ပုံစံအရတော့ဒီ display အတွက်ကိုသူ pixelworks နဲ့ပေါင်းပြီးတော့လုပ်ထားတဲ့ independent graphics unit လည်းထည့်ထားတယ်ဆိုပဲတခါမှတော့မကြဘူးအဲ့ဒီကောင်ကသူတို့လက်ရှိသတ်မှတ်ထားတဲ့ game 30ကျော်မှာ 144Hz ရအောင်လုပ်ပေးနိုင်တယ် 144 fps အထိသူတို့ support ပေးမယ်ပေါ့နော် clarity လည်းပိုကောင်းအောင်ပိုကြည့်အောင်လုပ်ပေးထားတယ်လို့ပြောတယ်သူတို့လုပ်တဲ့ပုံစံလေးကျွန်တော်တို့သိတော့နည်းနည်းလေးပြောပြမယ်ပုံမှန်အဖြစ်အဲ့ဒီအလုပ်တွေက SoC တွေက GPU တွေကလုပ်တာဗျာသိလားဒါပေမဲ့ဒီကောင်ကကြတော့ GPU ကနေထွက်လာပြီးသားပုံရိပ်တွေအဲ့ဒီ pixel တွေကိုတေချာ train ထားတဲ့ဒီ video motion estimation and compensation algorithm တွေအဲ့ကောင်တွေနဲ့ interpolate ရောထပ်ပလိုက်တာပေါ့အဲ့ဒါကိုမှ post processing ပြန်လုပ်ပေးတာပိုရှင်းအောင်ပြောရရင်ဗျာ video တို့ game တို့မှာ frame နှစ်ခုကြားထဲမှာဘာလာမယ်ဆိုတာကိုခံမှန်းပြီးတော့အဲ့နှစ်ခုကြားထဲမှာအပိုတစ်ခုကိုကောက်ထည့်ပေးလိုက်တာဆိုတော့ FPS ပိုတိုးလာတယ် smooth ဖြစ်သွားတယ်ဆိုတော့အဲ့ဒါအလုပ်လုပ်ဖို့အတွက်လိုအပ်တဲ့ metadata ပေါ့နော်အဲ့ကောင်ကို pixelworks က developer တွေက unity တို့ ByteDance တို့ Tencent တို့ miHoYo တို့လိုမျိုး game studio တွေနဲ့ချိတ်ထားတယ်ဆိုတော့က game တော်တော်များများနာမည်ကြီး game တော်တော်များများပါပြီပေါ့နော် Tencent ဆိုလို့ရှိရင် PUBG ရှိမယ် miHoYo ဆိုလို့ရှိရင် Genshin Impact ရှိမယ်အဲ့ဒါအပြင်ကိုဒီ chip နဲ့ SoC နဲ့ကိုတွဲအလုပ်လုပ်ဖို့အတွက်ကို Qualcomm တို့ MTK တို့နဲ့ပါအချိတ်အဆက်တွေရှိတယ်ဆိုတော့ပြောရရင်နောက်ပိုင်း smartphone တွေမှာ dedicated GPU သဘောမျိုး
ခက်ဆင်ဆင်ဖြစ်လာနိုင်တယ် GPU တွေအလုပ်လုပ်တဲ့ပုံစံတွေတော့ကွက်တီတော့မဟုတ်ဘူးပေါ့ဗျာဒါကတော့တက်ချစ်ပေါ့အဲ့ဒါအပြင်ကိုမှဒီ clarity ပိုကောင်းဖို့ဒီ noise လုပ်ဖို့အယောင်ဆိုဖို့ digital profile ပုံစံမဟုတ်ဘဲနဲ့ hardware enhance ပုံစံမျိုးပေါ့နော်ဟို realistic နည်းနည်းပိုဖြစ်အောင် color enhancement တွေလုပ်ပေးနိုင်သေးတယ်ဆိုတော့ဒီနည်းပညာအဆောင်ကြည့်ရမယ့်အနေထားမှာရှိတယ်ပေါ့လောလောဆယ်တော့ xiaomi နဲ့ realme လိုမျိုးတရုတ်ဖုန်းတွေမှာပဲတွေ့ရအောင်မယ်နောက်ထပ်သဘောကျတာကသူ့ရဲ့ design ကတခြားဒီ K60 series တုန်းကလိုမျိုးပုံတုံးကြီးတွေမဟုတ်ဘူးMi 13တို့ဘာလို့ နည်းနည်းပုံနီးစက်တဲ့ပုံစံကိုရောက်တယ်ဈေးသက်သာခြင်းပြီးတော့ကင်မရာလည်းတိတ်မသုံးဘူး curve display လည်းမလိုဘူးမကြိုက်ဘူးဆိုတဲ့သူတွေအတွက်က K60 Ultra ကပို့ပြီးတော့ရွေးချယ်ခြင်းစရာတော့ဖြစ်ကောင်းဖြစ်နေနိုင်တယ်9000 mAh battery 120 watt charging ဆိုတော့ Redmi K series အတွက်ပုံမှန်ပဲပေါ့နော်ဒါကတော့ stereo speaker လည်းပါတယ်ကင်မရာက Mi Mix 4.3 မှာသုံးထားတဲ့50 megapixel Sony IMX 800 sensor ကိုပဲသုံးထားတယ် OIS ပါမယ် 8K video recording ရမယ်ကျန်တဲ့ဒီ8 megapixel ultra wide နဲ့2 megapixel macro depth ကတော့ဒီဈေးဝန်းကျင်ဖုန်းတစ်လုံးအနေနဲ့ကတော့အရင်အားရစရာကြီးလို့မရှိဘူး K series တွေရဲ့ထုံးစံအတိုင်းပဲသူကကင်မရာဦးစားပေးထားတဲ့ဖုန်းမဟုတ်တာကတော့ဒါတေချာပေါက်ရှိတယ်ပေါ့နော်တေချာတလောက်ရှိတယ်သုံးတော့မသုံးကြရသေးဘူးရိုက်တော့မရိုက်ကြည့်ရသေးဘူးဒါပေမဲ့တေချာတလောက်ရှိတယ်ဘာပဲဖြစ်ဖြစ်ဗျာဒီဈေးနဲ့ကတော့တေချာပေါက်ကိုပေါက်အောင်ပါပဲဒီကောင်ကဆိုတော့လောလောဆယ်မှာ73သိန်းနဲ့15သိန်းကြားလောက်မှာဖုန်းဝယ်ဖို့စဉ်းစားနေရဆိုလို့ရှိရင်တစ်ချက်လောက်စောင့်ကြည့်တင်တယ်ကျွန်တော်တို့လည်းအဲ့ကောင်ရတာနဲ့ review တက်လုပ်ပေးမယ် Okay Mi Band 6 Max အဲ့ဒီကောင်ကတော့ Samsung ရဲ့ Tab S9 Ultra လိုမျိုးသူက14လက်မ tablet အကိတ်ကြီးပေါ့နော်အဲ့ဒါကိုပြိုင်မှုအတွက်ထဲထုတ်ထားတဲ့သဘောမျိုးလိုတောင်ထင်ရတယ်ဘာလို့လဲဆိုတော့ tablet လောကမှာ14လက်မ display ဆိုတာအများကြီးမရှိဘူးဟိုဒီတက်သွားဖို့လည်းမကောင်းအိမ်မှာပဲသုံးဖို့လုပ်ထားတာဒါပေမဲ့ကြီးတာမှကြိုက်တယ်ဆိုတဲ့သူတွေကတော့သူကလည်းသူတန်တယ် Tab S9 Ultra လောက်လည်းဈေးမကြီးဘူးဆိုတော့ Mi Band 6 Max ကိုလည်းကြိုက်ကြအောင်မယ်လို့ထင်တာပဲသူ specification ကလည်းမခေဘူးပေါ့နော် 10bit display color accurate ဖြစ်တယ် 120Hz refresh rate ရမယ် Snapdragon 8 Plus Gen 1ပါမယ်ဆိုတော့အဲ့ဒါလည်းမဆိုးဘူး work and play အတွက်လို့တော့ပြောပြီးမဲ့ဒါကြီးနဲ့ game ဆိုရင်တော့ကင်ထားတာနဲ့နေမယ်ဒီကျွန်တော်တို့လက်တွေကြိုက်လာမှာပဲအရင်စီပြမယ်မထင်ဘူးအလေးချိန်က950 gram ဆိုတော့ပုံမှန်17လက်မ tablet တွေမှာမြင်ရတဲ့900 gram နဲ့ရှင်လိုက်လို့ရှိရင်တော့လေးတဲ့ထဲမှာပါတာပေါ့နော် Tab S9 Ultra ထက်20 gram ပိုလေးတယ်iPad Pro 13 inch အဲ့ကောင်ထက်70 gram ပိုလေးတယ် 6.6 mm အထူဆိုတော့ Tab S9 Ultra ထက်1 mm ပိုထူတယ်တကယ်က tablet တွေမှာဒီလောက်ထူတာကိစ္စတော့မရှိဘူးဘောင်းမြေကြတဲ့ထက်တော့မှမဟုတ်တာဟုတ်တယ်မလားဒီကောင် speaker 8 လုံးပါတယ် Mi Band 6 ရဲ့ quad speaker နဲ့တောင်မှ tablet တစ်လုံးအနေနဲ့တော်တော်ကောင်းတယ်ဆိုတော့ဒီကောင်ရဲ့ speaker ကိုတော်တော်စိတ်ဝင်စားစရာကောင်းတယ်ပေါ့နော်ဘယ်လောက်ကောင်းအောင်လုပ်ထားနိုင်မလဲဆိုတာကိုကျွန်တော်တို့စီရောက်လာမှာပဲဒါတော့ဆက်ကြည့်ရမယ်ပေါ့နောက်တစ်ခုကငကိုကလေးက Android tablet တွေအတွက်ဒီ app နဲ့ game UI တွေနဲ့အရင် optimize မဖြစ်နေဘူးဆိုတော့ game ဆိုရတာကတော့ဒီ display အကြီးကြီးနေဆိုရင် weird ဖြစ်လိမ့်မယ် stand ဘာညာနဲ့ထောင်ထားပြီးတော့ခလုံးနဲ့တွဲဆော့လို့ရတဲ့ game မျိုးတွေအတွက်တော့အဆင်ပြေမယ်ပေါ့နော်အထူးသဖြင့် emulator တွေဘာတွေဆော့မယ်ဆိုလို့ရှိရင်ဒီကောင်က Snapdragon SoC နဲ့ဆိုတော့ emulator ဆော့လို့လည်းအဆင်ပြေလောက်တယ်သူရဲ့ base model က8256ထပ်တိုးချင်လို့ရှိရင် 16GB RAM နဲ့ 1TB ထိတိုးလို့ရတယ်1000 mAh battery 67 watt fast charging ဆိုတော့နိုင်ဝက်သွင်းရင်တစ်ဝက်ပြည့်မယ်နောက်ထပ်ပုံမိုက်တာဒီကောင်ကြီးကိုအရေးပေါ် power bank လိုမျိုးလည်းသုံးလို့ရတယ်33 watt ထိ reverse charging လုပ်လို့ရတယ်အောက်သွင်းတာမြန်တယ်ဗျ33 watt reverse charging ကို33 watt ရတာခုမှကြားဘူးလား20 megapixel front camera ရဲ့သူ့ဘေးမှာမီတီတေးသေးလေးတွေရပါတယ်အဲ့ဒါကတော့ privacy အတွက်ကင်မရာသုံးနေကြောင်းပြဖို့ပါညာထည့်ထားတာပေါ့နော် main camera 50 megapixel ပဲပါမယ်ဆိုတော့ဒီကောင်က Mi Band 6 တုံးကလိုပဲ stylus သုံးလို့ရတယ် pen latency က5 millisecond ရှိမယ်ဆိုတော့Tab S9 Ultra ရဲ့ 2.8 millisecond ကိုတော့မမီဘူးပေါ့ iPad တွေကြတော့ကျွန်တော်တို့ကြီးသလောက်9 millisecond လို့ပြောတယ်ဆိုတော့ Mi Band 6 တုံးကစမ်းကြည့်သလောက်က stylus ကသုံးရတာတော်တော်လေးမိုက်တယ် Mi Band 6 Max ရဲ့14လက်မ display နဲ့ဆိုလို့ရှိရင်ပိုကိုမိုက်လောက်တယ်ဆိုတော့အဲ့ဒါကြီးဝယ်မယ်ဆိုလို့ရှိရင်ဒါ pan ကတော့တွဲဝယ်ရမယ်သဘောပေါ့နော်သူရဲ့ pan နဲ့ဆိုလို့ရှိရင် presentation တွေမှာတော့ virtual laser pointer အနေနဲ့လည်းသုံးလို့ရတယ်လို့ပြောတယ်သူရဲ့ဒီ keyboard cover က trackpad လည်းပါတယ်အဲ့ဒါတွေအတွက်ကတက်ဝယ်ရမှာပေါ့နော် keyboard case ကyuan 800ဆိုတော့4သိန်းလောက်နဲ့ pan ကကြတော့yuan 900 2သိန်းခွဲလောက်ကျမယ် Mi Band 6 Max ဒီ 8256GB ရဲ့ starting price က yuan 3800မြန်မာငွေနဲ့ဆိုလို့ရှိရင်320အောက်လောက်ပေါ့နော်Tab S9 Ultra တို့ iPad Pro 13 inch တို့နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်တော့တဝက်လောက်ဈေးသက်သာတဲ့သဘောပေါ့နော် accessory နဲ့တွဲဝယ်တော့မှ25သိန်းခွဲလောက်ပဲကျမယ်ဆိုတော့ digital artist တွေကတော့ဒါကိုကြိုက်လိမ့်မယ်လို့ထင်တယ် normal user တွေအတွက်ကတော့17လက်မလောက်ကပုံမှန်လောက်ပါပဲအော်နေပြီးတော့ Mi Band 8 Pro လည်းမိတ်ဆက်သွားသေးတယ် Band 7 Pro ထက်တော့ display ပိုကြီးလာတယ်1.83လက်မဖြစ်သွားတယ်နည်းနည်းပိုပြီးတော့ sharp ဖြစ်လာတယ် brightness ပိုများလာတယ်နည်းနည်းပိုပါသွားတယ်
အဲ့လိုပဲကျန်တာတော့အများကြီးမပြောင်းလဲဘူးဈေးကလည်းသူက silicon band နဲ့ဆိုလို့ရှိရင်ရွမ်400 leather band နဲ့ဆိုလို့ရှိရင်450ကျမယ်မြန်မာငွေ2သိန်းဝန်းကျင်ပေါ့ဆိုတော့အခုပြောထားတဲ့ဈေးတွေက launch price ဈေးတွေဒီကိုရောက်တာနဲ့မဆောင်မဲတန်းဝင်မယ်ဆိုလို့ရှိရင်ကတော့ဒီတက်ပိုများအောင်ပါအကြံပေးချင်တာကတော့လောလောဆယ်မဝင်နဲ့အောင်ထုံးစံတိုင်းပဲဈေးကြမှာပေါ့နော်ဈေးကြတဲ့ချိန်စောင့်ပေါ့ဒါပေမဲ့ပြဿနာဒီလိုငွေဈေးတက်နေတဲ့အချိန်နဲ့မှာကြတော့လေစောင့်နေတော့ဈေးကတော့ကျသွားပါရဲ့ဒါပေမဲ့ငွေဈေးကကျသွားတဲ့အတွက်အကောင့်ဈေးကပြန်တက်လာမပြောတတ်ဘူးကျွန်တော် financial advisor မဟုတ်ဘူးခင်ဗျားတို့ပဲကြည့်ချက်ပြီးတော့ချိန်ချက်တာဝယ်ကြပေးတော့ဗောနော်ဆိုတော့ခင်ဗျားတို့ရောဒီ K60 Ultra ရဲ့ Mi Band 6 Max ရဲ့ Mi Band 8 Pro ရဲ့အဲ့ဒီတွေကိုဘယ်လိုမြင်လဲဘာတွေကိုသဘောကျလဲဘာတွေကိုသဘောမကျဘူးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့